မဝါရှင်တန်ဒီစီမြို့တော် VOA American တန်ကနေ2015ခုနှစ်ဇန်နဝါရီလ28ရက်ဗုဒ္ဓဦးနေ့ညနေခင်း TV စီစဉ်တွေကိုမြန်မာစံတော်ချိန်ညနေ9:00နာရီကနေ 9:00 နာရီခွဲထိလိုင်းရိုက်ထုတ်လွှင့်နေပါပြီ Tripoli မြို့ကစေကန်ဟိုတယ်ကိုတနက်သမားတွေစီးနှင်းတိုက်ခိုက်လို့လူကုန်းထက်မနည်းသေဆုံးရတဲ့ဖြစ်ရပ်အပေါ်ကုလသမဂ္ဂကပြစ်တင်ရှုတ်ချပါတယ်ကွဲလွန်သူဆော်ရီဘီယင်ကိုအမေရိကန်သမ္မတဘရက်အိုဘားမာတွားရောက်ကာရဝါပြူပါတယ်မြန်မာနိုင်ငံကြီးနဲ့နိုင်ငံသားတွေရဲ့အခွင့်အရေးလွတ်လပ်မှုအစ်စ်ရော့သွားတယ်လို့ Freedom House အဖွဲ့ရဲ့အစိုးရကစားတင်မှာဖော်ပြထားပါတယ်။ခုပထမဆုံးနောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ပြပေးပါမယ်။လီဘီယားနိုင်ငံ Tripoli မြို့တော်ကဇိမ်ကန်ဟိုတယ်ကြီးတစ်ခုကိုအင်္ဂါနေ့ကတိုက်ခိုက်တာကြောင့်လူ9ဦးထက်မနည်းသေဆုံးရတဲ့ဖြစ်ရပ်ပေါ်ကုလသမဂ္ဂလူညွေးကောင်စီနဲ့လီဘီယားအရေးကုလသမဂ္ဂကြီးမှုငင်းချမ်းရေးဆွေးနွေးပွဲပါဝင်တက်ရောက်နေသူတွေကပြစ်တင်ရှုတ်ချလိုက်ပါတယ်။တနသမားတွေဟာမော်တော်ယာဉ်စင်းကိုဖောက်ခွဲပြီးဟိုတယ်ဝန်ထမ်းတွေကိုပြစ်ခတ်ပြီးတော့ကိုရင်သီးယားဟိုတယ်တွေကိုအတင်းဝင်တိုက်ကြတာပါဟိုတယ်ရဲ့24တက်မှာတရတမားတွေနဲ့လူညွန့်ရေးတပ်ဖွဲ့တွေကြားထိတ်တဲ့ရင်ဆိုင်ကြိမ်တွင်တရတမားတွေကအသေးခံဖောက်ခွဲပြီးတဲ့နောက်ဖြစ်ရအဆုံးသတ်သွားပါတယ်တိုင်းပြည်ရင်ဆိုင်နေရတဲ့နိုင်ငံရေးနဲ့လူညွန့်ရေးဆိုင်ရာအကြက်အဲတွေကိုကင်တွယ်ဖြေရှင်းရေးကြိုးပမ်းမှုတွေမှာပါဝင်ကြဖို့သက်ဆိုင်သူအားလုံးကိုလူညွန့်ရေးကောင်စီကတိုက်တွန်းထားပါတယ်လီဘီယားနိုင်ငံဟာ2011ခုနှစ်မှာအဲ့ဒီအချိန်ကခေါင်းဆောင်မိုမာဂရာဖီကိုဖြုတ်ချလိုက်ခြင်းကလေးကမတိမငြိမ်ဖြစ်နေတာပါအခုဖြစ်သွားတဲ့ဟိုတယ်ကိုတိုက်ခိုက်တဲ့ဖြစ်ရမျိုးလို့ဖြစ်ရမျိုးကြောင့်ညညွတ်တဲ့အစိုးရတရပေါ်ပေါ်ရေးလှုပ်ဆောင်နေတာကိုထိခိုက်စေမှာမဟုတ်ဘူးလို့ဂျနီဗာမှာကျင်းပတဲ့နှစ်ရက်ကြာအပြည်သဘောဆောင်ကောင်းမွန်တဲ့ဆွေးနွေးပွဲတွေပြီးတဲ့နောက်လီဘီယားနိုင်ငံဆိုင်ရာကုလသမဂ္ဂမစ်ရှင်ကပြောပါတယ်လွန်ခဲ့တဲ့သတင်းမကွယ်လွန်သွားတဲ့အသက်60အရွယ်ဆော်ဒီဘီယင်အဘဒူလာကိုဂါရဝါပြုဖို့အမေရိကန်သမ္မတဘရက်အိုဘားမားဟာအင်္ဂါနေ့ကဆော်ဒီအာရေဗျနိုင်ငံစီသွားရောက်ပါတယ်အောက်လွတ်တော်ဒီမိုကရက်တစ်ပါတီခေါင်းဆောင်နန်စီဘလူးစီရီပက်ဘလီကန်ထက်လွတ်တော်အမတ်ဂျွန်မက်ကိန်းနိုင်ငံသားရေးဝန်ကြီးရောင်းနေဖြစ်ကြတဲ့ဂျိမ်းစ်ဘေကာနဲ့ကွန်ဒိုလီဇာရိုက်စ်တူအပါအဝင်တာဝန်ရှိသူတွေလွတ်တော်အမတ်တွေနဲ့အဖွဲ့ဝင်30ပါကိုယ်စားလှယ်ဖွဲ့မှုဦးဆောင်ပြီးမစ္စတာအိုဘားမားဟာရီယတ်မြို့တော်ကိုခေတ္တဝင်ရောက်တာပါရီယတ်မြို့တော်မှာသမ္မတအိုဘားမားနဲ့ဆော်ဒီဘီယင်အသစ်ဆယ်မန်ဘင်အဗ်ဒူလာဇစ်တူပထမဆုံးအကြိမ်တရားဝင်တွေ့ဆုံဆွေးနွေးကြပါတယ်ကောင်းဆောင်တို့ဦးတို့ဟာရှေ့လေပိုင်းဒေသလူငုံရေးနဲ့ရေနံစည်းကွက်တည်ငြိမ်ရေးဆန်ရာကိစ္စရပ်အမျိုးမျိုးကိုဆွေးနွေးကြတယ်လို့အမေရိကန်တာဝန်ရှိသူတူကပြောပါတယ်။ဆော်ဒီအာရေဗျနိုင်ငံရဲ့လူခွင့်ရေးအခြေအနေနဲ့ပတ်သက်ပြီးတော့လည်းမစ္စတာအိုဘားမားကထည့်သွင်းပြောဆိုတယ်လို့တာဝန်ရှိသူကပြောပါတယ်။ဆော်ဒီအာရေဗျနိုင်ငံမှာအကျဉ်းသားတွေကိုစီရင်တာမျိုးသမီးတွေနဲ့လူနည်းစုတွေကိုခွဲခြားဆက်ဆံတာသူရဲ့၉နှစ်ကြာနန်းတဲ့အတွင်းအတိုက်အခံတွေကိုနှိမ်နင်းတာစတဲ့အခြေအနေတွေကိုဒီကနေ့တဲ့ရင်ပတ်မှာဗဂျင်အန်ဘလူးလောက်ကွယ်လွန်သွားပြီးတဲ့နောက်လူ့အခွင့်အရေးအဖွဲ့တွေကအလေးထားထောက်ပြပြောဆိုကြပါတယ်မြန်မာနိုင်ငံမှာစစ်တပ်အုပ်ချုပ်မှုအဆုံးသတ်ခဲ့ပြီးမကြာသေးခင်နှစ်တွေအတွင်းပြုပြင်ပြောင်းလဲရေးတွေလှုပ်လာနေပေမဲ့နိုင်ငံရေးနဲ့နိုင်ငံသားတွေရဲ့အခွင့်အရေးတွေကတော့လွတ်လပ်မှုမရှိသေးဘူးလို့နိုင်ငံတကာလွတ်လပ်ခွင့်အခြေအနေတွေကိုစောင့်ကြည့်အကဲခတ်နေတဲ့ Freedom House အဖွဲ့ရဲ့အစီအစဉ်စာအသစ်ကဖော်ပြပါတယ်တရင်နောက်တွေကိုဖန်ဆီးတာထောင်ချတာတွေအပါအဝင်မီဒီယာပေါ်ကန့်သတ်မှုတွေကြောင့်နိုင်ငံသားတွေရဲ့လွတ်လပ်ခွင့်အဆင့်တန်းဟာအဆင့်5မှာရှိခဲ့ရာကအဆင့်6အထိကျဆင်းသွားတဲ့အကြောင်းဒီကနေ့ထုတ်ပြန်တဲ့အစီအစဉ်မှာဖော်ပြထားတာပါနိုင်ငံပေါင်း195နိုင်ငံနဲ့ဒေသ15ခုရဲ့ပြီးခဲ့တဲ့နှစ်တွင်းအခြေအနေတွေကိုလေ့လာပြုစုထားတဲ့ Freedom House ရဲ့အစီအစဉ်မှာတော့လွတ်လပ်ခွင့်အမြင့်ဆုံးဖြစ်အဆင့်1ကနေအနိုင်ဆုံး9အထိသတ်မှတ်ထားတာပါမြန်မာနိုင်ငံမှာလူနည်းစုရိုဟင်ဂျာမွတ်စလင်တွေဟာလည်းအကြမ်းဖက်မှုတွေနဲ့ခွဲခြားဆက်ဆံခံရမှုတွေရှိနေတယ်လို့ကိုယ်ကြေတဲ့ဘာသာကူပြောင်းတာဘာသာကြားနဲ့လက်ထပ်တာတွေကိုကန့်တတ်မဲ့ဥပဒေတွေရေးဆွဲအစိုးပြုထားတာတွေအားလည်းမွတ်စလင်ဆန့်ကျင်ရေးအစွန်းရောက်ဝါရကိုတရားဝင်အောင်လုပ်ပေးတယ်လို့ဖြစ်နေတယ်လို့အစင်ကစားမှာဖော်ပြထားပါတယ်။ကမ္ဘာတဝန်းလုံးအနေနဲ့ကတော့ဒီမိုကရေစီလိုလက်ခွင့်တွေဟာနှစ်ပေါင်းအစိတ်အတွင်းအနေအဆုံးအခြေအနေကိုရောက်နေတယ်လို့ Freedom House ရဲ့အစင်ကစားကသတိပေးထားပါတယ်။ကမ္ဘာပေါ်မှာလွတ်လပ်ခွင့်အဆင့်တန်းအနေအဆုံးဖြစ်စီးရီးယားနိုင်ငံကိုသတ်မှတ်ထားပြီးနိုင်ငံတကာတိုင်းဝဲမှာဒီမိုကရေစီလွတ်လပ်ခွင့်တွေကိုပြစ်ပယ်လာနေတဲ့အထက်မှာတော့ယူကရိန်းနိုင်ငံပိုင်ခရမီးယားဒေသကိုရုရှားနိုင်ငံပိုင်အဖြစ်တုံ့တွန်းလိုက်တာဟာထင်ရှားတဲ့နမူနာတစ်ခုဖြစ်နေလေဖော်ပြထားပါတယ်ခင်ဗျာရှမ်းပြည်နယ်မြောက်ပိုင်းပန်ဆိုင်ကျူကုန်းမြို့နယ်ကောင်းခါရွာမှာကချင်နှစ်ချင်းခရိယံအဖွဲ့ KBC ရဲ့စေရနာဝန်ထမ်းဆရာမ2ဦးအာရမပြုကျင့်အသက်ခံရတဲ့ကိစ္စကိုစုံစမ်းစစ်ဆေးပြီးတော့အဖြစ်ကျူးလွန်သူတွေကိုတရားဥပဒေအရရေးယူဖို့ကုလသမဂ္ဂတာဝန်ရှိသူတူကမြန်မာအစိုးရကိုတိုက်တွန်းလိုက်ပါတယ်အဲ့ဒီဖြစ်ရဟာလုံးဝလက်ခံနိုင်စရာမရှိပဲအစိုးရအနေနဲ့နိုင်ငံသားတွေရဲ့လုံခြုံရေးကိုအကောက်အွယ်ပေးဖို့အဓိကတာဝန်ရှိတယ်လို့ပြည်ပခအတွင်းလိန်ပိုင်းအကြမ်းဖက်မှုဆိုင်ရာကုလသမဂ္ဂအထူးကိုယ်စားလှယ်ဇိုင်နပ်ဟာဝါဘင်ဂူရာက VOE ကိုပြောပါတယ်ဒီစတဲ့မှာပဲမြန်မာနိုင်ငံဆိုင်ရာလူ့အခွင့်အရေးအထူးကိုယ်စားလှယ်မစ်ရန်ဟီလီရဲ့မကြာသေးခင်ကမြန်မာနိုင်ငံခီးစဉ်နဲ့ပတ်သက်လို့ဘုန်းတော်ကြီးဦးဝီရီသူရဲ့ရိုင်းဆိုင်တဲ့ပြောဆိုချက်တွေကိုသူ့အနေနဲ့ကန့်ကွက်ရှုတ်ချကြောင်းဇိုင်နပ်ဟာဝါဘင်ဂူရာကပြောပါတယ်
ဘုရားဘာသာဘုန်းကြီးတစ်ပါးအနေနဲ့ကုလသမဂ္ဂအထူးစုံစမ်းစစ်ဆေးရေးမှုကိုအဲဒီလိုပြောတာအမျိုးသမီးတူအပေါ်ရင်းရင်တည်တည်တုံ့နှုံးပြောဆိုတာဂုံတိတ်ခါရှိတဲ့ဘာသာရေးပုဂ္ဂိုလ်တစ်ပါးအနေနဲ့ဒီလိုအနှိမ့်ကြတဲ့အတုံးတွေကိုအမျိုးသမီးတွေပေါ်တုံ့နှုံးတာတွေဟာလက်ခံနိုင်စရာမရှိတဲ့အကြောင်းသူကုလသမဂ္ဂအထူးကိုယ်စားလှယ်ဖြစ်တာဝန်ထမ်းဆောင်တဲ့သုံးနှစ်တာကာလနဲ့နှစ်20ကျော်လူခွင့်ရေးတက်လှုပ်ဆောင်ခဲ့တဲ့တည်တံ့တွင်ဒီလိုပြောဆိုတာမျိုးကိုမကြုံတွေ့ခဲ့ရဘူးတဲ့အကြောင်းလူခွင့်ရေးကိုကော်ဝဲဆောက်ရှောက်သူတွေကိုအခုလိုရင်သီးစွာပြောဆိုတာမျိုးလက်ပိုက်ကြည့်နေလို့မဖြစ်တဲ့အကြောင်းကုလသမဂ္ဂအထူးကိုယ်စားလှယ်ဇိုင်နပ်က VOE ကိုပြောပါတယ်အမျိုးသားပညာရေးဥပဒေကိုပြုပြင်ပေးဖို့ဆန္ဒပြတောင်းဆိုနေတဲ့ကျောင်းသားကောင်းဆောင်တွေနဲ့အစိုးရတာဝန်ရှိသူတွေလွှတ်တော်ကိုယ်စားလှယ်တွေဒီကနေ့နေပြည်တော်မှာတွေ့ဆုံဆွေးနွေးကြပြီးတဲ့နောက်သဘောတူညီချက်၄ချက်ရသွားကြပါတယ်အဲ့ဒီသဘောတူညီချက်တွေအရအစိုးရလွှတ်တော်ကျောင်းသားနဲ့ပညာရေးပြုပြင်ပြောင်းလဲရေးနိုင်ငံလုံးဆိုင်ရာကွန်ရက်NNER ကုစရေတွေပါဝင်တဲ့ပထမအကြိမ်လေးပွင့်ဆိုင်ဆွေးနွေးပွဲကိုဖေဖော်ဝါရီလ1ရက်နေ့မှာစတင်ဆွေးနွေးကြပါမယ်။အဲ့ဒီလေးပွင့်ဆိုင်ဆွေးနွေးပွဲမှာကျောင်းသားတွေဘက်ကတောင်းထားတဲ့အချက်၁၁ချက်ကိုဆွေးနွေးညှိနှိုင်းအပြေရှားကြဖို့အပြုသဘောဆောင်ဆွေးနွေးပြီးသဘောတူညီမှုတွေကိုညှိနှိုင်းရယူဖို့နဲ့ဆွေးနွေးဖို့ကြံစည်တွေကိုဆက်ပြီးဆွေးနွေးအပြေရှားသွားဖို့ညှိနှိုင်းဆွေးနွေးမှုစတင်တဲ့နေ့မှာကျောင်းသားတွေရဲ့တပိတ်ကိုရနာထားဖို့သဘောတူညီချက်ထဲမှာပါဝင်ပါတယ်။အခုလက်ရှိဆန္ဒပြချီတက်နေတဲ့ကျောင်းသားတွေကတော့မင်းညတော်ကတောင်းတာမှာညအိတ်ရနာပြတဲ့နောက်ဒီကနေ့ဆက်ထွက်ခွာနေကြပြီးပုပ်ပွားဘက်ကိုဥတီသွားနေကြတယ်လို့နောက်ဆုံးသတင်းရထားပါတယ်ခင်ဗျာတက်ကြသွားတဲ့အေးရှားလေကြောင်းလိုင်းကခီးတွေရဲ့အလောင်းတွေနဲ့အပျက်စီးတွေကိုရှာဖွေနေတဲ့လုပ်ငန်းမှာအင်ဒိုနီးရှားစစ်ဖက်ရဲ့ပါဝင်မှုကိုရပ်ဆိုင်းလိုက်ပြီးဖြစ်ပေမဲ့ဆက်ပြီးတော့လုပ်သွားမယ်လို့အင်ဒိုနီးရှားရှာဖွေရေးနဲ့ကေဆေးအေဂျင်စီကဒီကနေ့ပြောလိုက်ပါတယ်။ရှာဖွေရေးအဖွဲ့ဟာလောလောဆယ်မှာ2ရက်တာရနာထားပေမဲ့စနေနေ့မနက်ကနေစပြီးနောက်ထပ်9ရက်ကြာဆက်လုပ်သွားမယ်လို့ရှာဖွေကေဆေးအေဂျင်စီအကြီးအကဲကဂျကာတာမြို့တော်မှာသတင်းတောက်တွေကိုပြောတာပါ။အဲ့ဒီ9ရက်ပြီးရင်နောက်ထပ်ရက်တိုးပြီးတော့ရှာဖွေရေးဆက်လုပ်မလားရပ်မလားဆိုတာကိုစမ်းစစ်လေ့လာသွားမှာဖြစ်ပါတယ်။နောက်ထပ်အလောင်းတွေကိုရှာဖွေတာနဲ့လေရင်ရဲ့အဓိကအစိတ်ပိုင်းကို Java ပင်လယ်ထဲကနေရေပေါ်ဆက်တင်တာပါဝင်လေရင်ပြည်နဲ့ပတ်သက်တဲ့လုပ်ငန်းတွေမှာပါဝင်တာကိုရပ်ဆိုင်းလိုက်ပြီလို့အင်ဒိုနီးရှားစစ်ဖက်ကအင်္ဂါနေ့မှာကြေညာတာပါတည်ဆုံသွားသူတွေရဲ့ဆွေမျိုးသားချင်းတွေလည်းဒီကနေ့သတင်းစာရှင်းလင်းပွဲမှာတက်ရောက်ပါတယ်အဲအရှားလေရင်ခီးစဉ်အမှတ် 953-1 မှာလိုက်ပါသွားသူတွေကအယောက်80ရဲ့အလောင်းတွေကိုပြန်ရထားပြီးပါပြီလေရင်ဟာခီးတယ်နဲ့လေရင်မှုတန်း162ဦးကိုတင်ပြီးဒီဇင်ဘာလ28ရက်နေ့ကအင်ဒိုနီးရှားနိုင်ငံရဲ့ဒုတိယအကြီးဆုံးဆူရာဘာယာမြို့ကနေစင်ကာပူစီအသွားလမ်းမှာပြတ်ကျသွားတာပါမက္ကဆီကိုနိုင်ငံမှာပြီးခဲ့တဲ့စက်တင်ဘာလကတည်းကပျောက်ဆုံးနေတဲ့ကောလိပ်ကျောင်းသား43ယောက်ကိုဝူးရစေးပေါင်ခူတွေကပြိုင်ဘက်ဂိုင်းဝင်တွေလို့ယူဆပြီးတပ်ဖြစ်ခဲ့တဲ့ဖြစ်ရာဟာအခုဆိုရင်တမိုင်းဝင်အချက်လက်မှန်ဖြစ်သွားပြီလို့မက္ကဆီကိုအစိုးရကပြောပါတယ်ကျောင်းသားတွေကိုတောင်ပိုင်းဂူအာရရိုပြည်နယ်ကလက်စားတဲ့ရဲတွေကနေဖမ်းခေါ်သွားပြီးကူရာရိုးစ်ယူနီဒိုးစ်ဂိုင်းဝင်တွေလက်ထဲထည့်ပေးခဲ့တယ်ဆိုတာစုံစမ်းစစ်ဆေးသူတွေအနေနဲ့အခုဆိုရင်တေချာသွားပြီလို့ရှင်းနေချုပ်ဟစ်ဆက်စ်မော်လူကတင်းလာနေမှာတင်းတော့တွေကိုပြောပါတယ်မူရဂိုင်းဝင်တွေကကျောင်းသားတွေကိုအမိုက်ပုံတစ်ခုလဲခေါ်သွားပြီးပြစ်တက်ပြီးတော့အလောင်းတွေကိုမီးရှို့ပြီးအနာကမြစ်ထဲပြစ်ချခဲ့တယ်လို့ရှင်းနေချုပ်ကပြောပါတယ်အလောင်းတွေကိုတေးတေးချာချာမီးရှို့ထားတာမို့ပျောက်နေတဲ့ကျောင်းသားတွေကတယောက်ပါတယ်ဆိုတာကိုပဲခွဲခြားသိနိုင်ခဲ့ပါတယ်လွန်ခဲ့တဲ့သတင်းတစ်ပတ်ကဖမ်းဆီးလိုက်တဲ့Guarreros Unidos Gaiwin တူရဲ့ဖြောင်းချက်အပါအဝင်အခင်းဖြစ်တဲ့နေရာကနေစုဆောင်ရရှိတဲ့မှုကင်းစေးပညာဆိုင်ရာအချက်လက်တွေမျက်မြင်သက်သေတွေရဲ့ထွက်ဆိုချက်တွေပေါ်အခြေခံပြီးစုံစမ်းစစ်ဆေးရေးမှုတွေကကောက်ချက်ချတာဖြစ်တယ်လို့ရှင်းနေချုပ်ကပြောပါရတယ်။အဲ့ဒီဖြစ်ရတဲ့ပတ်သက်ပြီးကျောင်းသားတွေပျောက်သွားတဲ့ Iguala မြို့တော်ဝန် Jose Luis Abasa အပါအဝင်လူပေါင်းဒါဇင်နဲ့ချီပြီးတော့ဖမ်းဆီးခံထားရပါတယ်။ကျောင်းသားတွေကိုပြန်ပေးဆွဲဖို့အဘာဆာနဲ့သူ့ရဲ့ဇနီးတို့ကရဲတပ်ဖွဲ့ကိုအမိန့်ပေးခဲ့တာလို့အာဏာပိုင်တွေကယူဆထားပါဗျ။အမေရိကန်ပြည်တော်စုအရှေ့မြောက်ဘက်ဒေသတစ်လျှောက်စီးနင်းတွေ3ဘီလောက်ထိကျခဲ့တဲ့ပြင်းထန်တဲ့နှင်းမုန်တိုင်းဒဏ်ကိုလူပေါင်းတန်းနဲ့ချီပြီးတော့ခံရရပါဗျ။ Massachusetts ပြည်နယ် Boston မြို့နဲ့ New England အနီးအနားဒေသတွေမှာတော့လေပြင်းမုန်တိုင်းနဲ့အတူစံချိန်ချိုးလောက်အောင်နှင်းတွေကျတဲ့အထိမုန်တိုင်းဒဏ်ကိုအပြင်းထန်ဆုံးခံရတာပါ။တနင်္လာနေ့ကစပြီးတိုက်ခိုက်တဲ့နှင်းမုန်တိုင်းရပ်သွားပြီဖြစ်ပေမဲ့လည်းကန်ယူရန်ဒေသတွေမှာတော့နောက်ဆက်တွဲရေကြီးမဲ့အန်ဒရီနဲ့ရင်ဆိုင်နေရပါတယ်။ Boston မြို့တောင်ဘက်မိုင်30လောက်အကွာမှာရှိတဲ့ Marshfield မြို့မှာဆိုရင်ကြီးမားတဲ့လိုင်းလုံးတွေရိုက်ခိုက်တာကြောင့်ရေထိန်းနေရတဲ့အင်အတော်များများပျက်စီးသွားသလိုမြို့ကန်တွေဘေးလွတ်ရာတင်းရှောင်ကြဖို့ကိုလည်းအာဏာပိုင်တွေကညွှန်ကြားခဲ့ရပါတယ်။နှင်းမုန်တိုင်းကြောက်ချိန်မှာတနာယီလေတိုက်နှုန်းမိုင်80လောက်အထိအပြင်းထန်ဆုံးတိုက်ခိုက်တာခံရတဲ့ Nantucket ဂျွန်ကမြို့ကန်လူတစ်တောင်းဟာလည်းနိုင်ပေါင်းများစွာလျှက်စစ်ဓာတ်ပြတ်တောက်မှုနဲ့ကြုံကြရပါတယ်။
မက်ဆာချူးဆက်ရိုဒိုင်းလန်နဲ့ကွန်နက်တီကတ်ပြည်နယ်တွေမှာနှင်းအများဆုံးကျခဲ့ပြီးမဲ့အစောပိုင်းရာသီဝိရုခန့်မှန်းချက်တက်တော့ညော်နေပါတယ်ဘုံတိုင်းဆဲသွားပြီးမဲ့လေလီယန်ခီစီထောင်ထဲချီပြီးတော့ဖျက်သိမ်းထားရဆဲပါဘုံတိုင်းတွင်အသေးပြောက်ကတော့နယူးယောက်လောင်းအိုင်လန်မှာနှင်းလျှော့စီရင်မိတိုင်ကဝင်တိုက်မိပြီးတော့မတော်တဆတည်ဆုံးသွားတဲ့ဆဲကျော်သက်တူပဲရှိခဲ့ပါတယ်ခင်ဗျာခုဆက်ပြီးတော့တင်းဆောင်မတွေကိုတင်ပြပါမယ်။ကျမကြီးနဲ့ညီညွတ်ပြီးတော့အဟာရဓာတ်ကျွေးဝတဲ့ပဲပုတ်ဆေးလို့ခေါ်တဲ့ပဲပိဆက်ထုတ်ကုန်တွေထုတ်လုပ်နေတဲ့အမေရိကန်ပဲပိဆက်ကုန်သည်ကြီးများအတင်းကမြန်မာနိုင်ငံကပဲပိဆက်စားသောက်ကုန်လုပ်ငန်းပုံပြီးတွင်ကျလာအောင်လိုအပ်တဲ့အကူအညီတွေပေးနိုင်မှုဆွေးနွေးပွဲတက်ကိုဒီကနေ့ရန်ကုန်မြို့ချက်ထရီယမ်ဟိုတယ်မှာကျင်းပပါရတယ်။အပြည့်စုံကိုကိုရင်သွားပြီးတော့တင်ပြယူခဲ့တဲ့ VOA သတင်းတော့မတ်တင်ကြီးလင်းကပြောပြပါမယ်ခင်ဗျာ။ရှမ်းပြည်နယ်ကချင်ပြည်နယ်စတဲ့မြန်မာနိုင်ငံမြောက်ပိုင်းဒေသတွေမှာသာ soybean လို့ခေါ်တဲ့ပဲပိဆက်နဲ့ပြုလုပ်တဲ့စားတောက်ကုန်တွေကိုစားသုံးလေးရှိတာကြောင့်ကျမရင်းနဲ့ညီညွတ်ပြီးအဟာရဓာတ်ကျွဲဝါတဲ့ပဲပိဆက်စားတောက်ကုန်ဈေးကွက်တနိုင်ငံလုံးအတိုင်းအတာနဲ့ကျေပြန်လာအောင်လိုအပ်တဲ့နည်းပညာတွေကူညီမယ်လို့အမေရိကန်ပဲပိဆက်ကုန်သည်ကြီးများအသင်းကတာဝန်ရှိသူတွေကဒီနေ့ကျင်းပတဲ့ဆွေးနွေးပွဲမှာပြောပါတယ်။ American ပဲပိဆက်ကုန်သည်ကြီးများအသင်းကအမှုဆောင်ဒါရိုက်တာကပဲပိဆက်ကို swine milk ပဲနို့တွေမကပဲအခြားစားတောက်ကုန်တွေပါထုတ်လုပ်နိုင်မှုသူတို့ဘက်ကနေနည်းပညာပိုင်းနဲ့အကူအညီပေးမယ်လို့အခုလိုပြောပါတယ်။ Myanmar has a tradition of soy already. But you know မြန်မာနိုင်ငံမှာကဒေသထွက်ပဲပိဆက်ကရှိပြီးသားလေ။ဒါပေမဲ့ကမ္ဘာအနှံပြားမှာရှိတဲ့ပဲပိဆက်စားတောက်ကုန်လုပ်ငန်းတွေမှာကပဲနို့တမျိုးတည်းထုတ်လုပ်တာမဟုတ်ပါဘူး။ပဲပိဆက်မှာပါတဲ့အသားဓာတ်နဲ့စားတောက်ကုန်တွေအများကြီးလုပ်လို့ရပါတယ်။အခြားစားတောက်ကုန်ထဲမှာဒီအသားဓာတ်ကိုထည့်ပြီးတော့ပူကောင်းတဲ့ဈေးပူတတ်တာတဲ့စားတောက်ကုန်တွေထုတ်လုပ်လို့ရပါတယ်။ကျွန်တော်တို့ကလည်းဓာရီထုတ်လုပ်တဲ့နည်းပညာကိုမြန်မာနိုင်ငံကိုယူလာခြင်းပါတယ်။ပဲပိဆက်ကထုတ်လုပ်တဲ့ပဲနို့မှာပရိုတင်းအသားဓာတ်ကျွဲဝါးတာကြောင့်အသားငါးနဲ့ဥတွေအစားဈေးတက်နဲ့စားသုံးနိုင်မယ်လို့လည်းကြီးမဟာရှေးကပြောပါတယ်။ One of the things about soy protein is it's a complete ပဲပိဆက်နဲ့ပတ်သက်တဲ့အချက်တစ်ချက်ကသူဟာအသားဓာတ်အပြည့်အဝပါတယ်။ဟင်းသီးဟင်းရွက်ကလာတဲ့အသားဓာတ်ပါ။ဒါကြောင့်တရိတ်ဆန်စီကရတဲ့အသားဓာတ်တွေအသားငါးတွေထက်တော့ဈေးပိုတက်တာပါတယ်။စားသုံးသူတွေကတော့အသားတွေ၊နှုတ်တွေ၊ဥတွေကိုတော့စားကြမှာပဲလေ။ဒါပေမဲ့ဒီပဲပိဆက်ထုတ်ကုန်တွေကိုစားသုံးလာနိုင်မယ်ဆိုရင်တော့ကျမကြီးနဲ့လည်းညီညွတ်မယ်။အသားဓာတ်နဲ့အာဟာရဓာတ်တွေလည်းပိုရမယ်။ပြီးတော့တွက်ချေကြိုက်တဲ့စားတောက်ကုန်မျိုးလည်းစားရတာပေါ့။ Soybean လို့ခေါ်တဲ့ပဲပိဆက်ကထုတ်တဲ့စားတောက်ကုန်တွေမှာပါတဲ့ပဲစိမ့်နှံ့ကိုမြန်မာလူမျိုးတွေကသဘောမကျကြပါဘူး။ဒါပေမဲ့ပဲပိဆက်ဟာကျမကြီးနဲ့ညီညွတ်ပြီးအာဟာရပြည့်ဝတာကြောင့်ဈေးကွက်ပိုပြီးတွင်ကျလာဖို့အတွက်ပဲစိမ့်နှံ့ကိုဖယ်နိုင်မှုနည်းပညာလိုအပ်တယ်လို့မြန်မာ Food Processors and Exporters Association ကဦးစိန်တောင်ဦးကသုံးသပ်ပါတယ်။ခုနအင်္ဂပြောတဲ့အချိန်မှာလည်းပါသွားတယ်။ဟိုကပဲအနှံ့လေးတစ်ခုရှိတယ်။ဆင်းရှင်ရှင်နဲ့ရှိပုံမှန်လူမျိုးကမချိုက်ဘူး။တကယ်လို့ဆင်းရှင်ရှင်နဲ့မရှိဘူးဆိုရင်လူတွေတောက်တုံးတယ်။ဘာလို့လဲဆိုတော့လွယ်လွယ်ကူစားသုံးလို့ရတယ်။ဟိုဟိုနွားနွားမှနည်းနည်းထိမ့်သိမ်းရခဲ့မယ်ပဲနုဆိုကို့အိမ်မှာလည်းကိုလို့လို့ရတယ်လွယ်လွယ်ကူဝယ်လို့ရတယ်အဲ့ဒီနိပညာလိုတာပေါ့အဲ့လိုနိပညာဆိုနေတိုင်းလူတွေကနေတိုင်းတမင်းစားတယ်လို့မျိုးမနေ့မှကော်ဖီတောက်တယ်လို့မျိုးတောက်သုံးမယ်ဆိုဒီရဲ့မားကတ်ကြီးကလည်းချဲကြီးပဲသူနည်းလေကောင်းမယ်လူတိုင်းကဘာခေါ်တီစာစားတယ်လေအတီစာကခုပုံမှန်ဆိုရင်ဒီဆန်တို့ပြောင်းတို့ကနေထုတ်တာပဲရှိတယ်ပဲဘုကထုတ်တာရန်နေတယ်ဆိုအဲ့တကယ်လို့များဒီလုပ်ငန်းကြီးကျေပြရင် market ကြီးအကျန်းကျေတာလေဆိုတော့အဲ့ဒါကြောင့်မလို့ဒီပြည်တွင်းစားသုံးမှုဘယ်လိုခေါ်မလဲပညာပေးလို့တာပေါ့ကျေကျေပြပြလို့ပေါ့ရဲ့နောက်နည်းပညာပေးပန်းဖို့လို့တာပဲပိဆက်ကနေစားတောက်ကုန်တွေထုတ်လုပ်ဖို့အမေရိကန်ပြည်ထောင်စုကနေနည်းပညာတွေကုန်ကျန်းတွေတင်သွင်းဖို့ဒါမှကမြန်မာနိုင်ငံမှာစိုက်ပျိုးတဲ့ပဲပိဆက်ကိုလည်းနိုင်ငံတကာကိုတင်ပို့ဖို့အထူးအရေးအသွေးတွေမြန်မာလာအောင်ထုတ်လုပ်ကြဖို့လည်းဆွေးနွေးသွားကြပါတယ်American ပြည်ထောင်စုလေယာစိုက်ပျိုးရေးဝန်ကြီးဌာနကတာဝန်ရှိသူတဦးကလည်းမြမစားတောက်ကုန်တွေကိုနိုင်ငံတကာဈေးကွက်ထဲထိုးဖောက်ဖို့အခုလိုတိုက်တွန်းပါတယ်။ There are lots of opportunities for you as producers and manufacturers. မြမနိုင်ငံသားတွေအနေနဲ့စားတောက်ကုန်ထုတ်လုပ်သူတွေအဖြစ်ရပ်တည်ဖို့အခွင့်အရေးတွေအများကြီးရှိပါတယ်။မြမနိုင်ငံမှာနှစ်ရှည်လများစားသုံးလာတဲ့စားတောက်တွေကိုနိုင်ငံတကာကိုထိုးဖောက်ဖို့အခွင့်အရေးတွေလည်းရှိပါတယ်။နိုင်ငံကမှာရှိတဲ့မြန်မာမိသားစုတွေစားသင်းနေတဲ့မြန်မာကျောင်းသားတွေအတွက်အမိမြေအလွမ်းပြေစားတောက်တွေကိုဈေးဆိုင်နေမှာအလွယ်တကူဝယ်ယူနိုင်ကြဖို့ပါစင်ကာပူနဲ့အမေရိကန်ပြည်ထောင်စုစားတဲ့နိုင်ငံတွေမှာတော့မြန်မာစားတောက်ကုန်တွေအတွက်ဈေးကွက်တွေရှိနေပါပြီဒီကနေ့ကျင်းပသွားတဲ့ဆွေးနွေးပွဲမှာအမေရိကန်ပဲပိဆက်ကုန်သည်ကြီးများအသင်းကတာဝန်ရှိသူတွေကပဲပိဆက်ရဲ့တန်ဖိုးရှိတဲ့အဟာရပါဝင်မှုတွေ၊ကျန်းမာရေးအတွက်ရရှိမဲ့ကောင်းကျိုးတွေကိုပြည်သူလူထုကိုပညာပေးနိုင်မှုနဲ့ပဲပိဆက်ဈေးကွက်ချဲ့ထွင်ရေးနဲ့ဈေးကွက်အသစ်ကနေတာဝန်သိယင်းနှံ့မြုပ်နှံမှုတွေလောက်ကင်ကြဖို့စတဲ့ခေါင်းစဉ်တွေကိုဆွေးနွေးသွားကြပါတယ်ရှင်ဂျူးလူမျိုးတန်းနဲ့ချီပြီးတော့တပြတ်ခံခဲ့ရတဲ့ပိုလန်နိုင်ငံက Auschwitz အကျဉ်းစခန်းကို
1943ခုနှစ်မှာချက်နိုင်ငံကနေမိသားစုနဲ့အတူရောက်သွားခဲ့တဲ့ဒက်မာလိုက်ဘလိုဗာဟာအဲ့ဒီအချိန်ကအသက်14နှစ်ပဲရှိပါသေးတယ်။သူ့ရဲ့ဂျူးမိသားစုတစ်ခုလုံးအဲ့ဒီနေရာမှာတပ်ခံခဲ့ရပေမဲ့သူကတော့နာဇီအစိုးရရုံးရဲ့စီးရင်အမှားရုံးတစ်ခုကြောင့်အော်ဇွစ်စခန်းမှာလာတော်ကြာနေပြီးတော့ပြန်လည်လွတ်မြောက်သွားတာပါ။အခုခါအသက်85နှစ်မှာသားသမီး3ယောက်မြေး6ယောက်ရှိနေပြီဖြစ်တဲ့လိုင်ဘလိုဗာကသူလူမြောက်ခဲ့ရတဲ့ခံစားချက်တွေကိုပြန်ပြောပြပါရစေ။ရေမွန်ဖာလောင်းရဲ့သတင်းလွှာကိုမက်ခင်ဖြူထွေးကပြောပြပါမယ်ခင်ဗျာ။နာဇီဂျာမနီတွေကဂျူးတွေကိုစုလိုက်ပြုံလိုက်ညှဉ်းပန်းနှိပ်စက်တပ်ဖြတ်ခဲ့တဲ့အော်ရှဝစ်စခန်းဟာအခုအချိန်ထိထိလန့်စရာကောင်းနေတော့ပါ။လူတွေကိုစုလိုက်ပြုံလိုက်တပ်ဖြတ်ဖို့ရည်ရွယ်ဖွင့်လှစ်ခဲ့တဲ့ဒီစခန်းမှာလူတသန်းကျော်အသက်ခံခဲ့ရတာပါ။ဒီအဖြစ်ဆိုးကြီးကိုမျက်မြင်တွေ့ကြုံခဲ့ရပြီးအသက်မသေးကျန်ရစ်သူတွေလည်းရှိပါတယ်။ဒီအထဲမှာတော့ဒက်မာလီဘလိုဗာလည်းပါပါတယ်။ကျွန်မအသက်အဲ့ဒီတော့က15နှစ်နီးပါးရှိပါပြီ။အဲ့ဒီနေရာကနေလွတ်မြောက်လိမ့်မယ်လို့မတွေးဝင်ခဲ့ပါဘူး။ဝါယာကြိုးတွေအတားအဆီးတွေကလွယ်ရင်ဘာမှမမြင်ရတဲ့အချိန်မှာတစ်ပင်တွေမျက်ခင်းတွေဒီချိန်ပြန်မြင်ရလိမ့်မယ်လို့မထင်ခဲ့မိပါဘူး။သူကြုံတွေ့ရတဲ့အခြေအနေကြောင့်လည်းအခုလိုမျိုးတွေးမိခဲ့တာပါ။သူတို့မိသားစုရောက်ပြီးတော့တိတ်မကြခင်မှာပဲသူ့ရဲ့ဦးလေးအတော်နဲ့ဝမ်ခွဲမောင်နှမတွေအားလုံးအစိတ်တန်းငွေခန်းထဲမှာပိတ်ပြီးတော့အသက်ခံခဲ့ရတာပါသူကိုယ်တိုင်လည်းပိုက်ဟောင်းလောင်းနဲ့ညစ်ပတ်ပေးကြနေတဲ့အလုပ်တွေကိုလုပ်ရပါတယ်သူ့အမေနဲ့အတူအိမ်သားတွေကိုကူဆေးပေးရတာပါ The food was very simple it was in the morning ကျွေးတဲ့အစာကရှင်းပါတယ်မနေ့ဆိုရင် coffee လို့ပြောတယ်ခန်းနွေးနွေးအရေးတစ်ခုတိုက်ပါတယ်နေ့လယ်ပိုင်းမှာကျတော့ခွက်ချင်နဲ့ဆွတ်ပြုတ်ရည်တိုက်ပါတယ်ညနေပိုင်းမှာတော့ပေါင်မုန့်တစ်ချက်ကျွေးပါတယ်ဒါပေမဲ့ဒက်မာဟာမယုံနိုင်စရာကံကောင်းမှုတစ်ခုကြောင့်ပဲအသက်ကနေရှင်သန်ခွင့်ရခဲ့ပါတယ်နာဇီတွေဟာအသက်16နှစ်ကနေ40အရွယ်အလုသမားစီးရင်ထုတ်ပြီးတော့ဂျာမနီကဒီစစ်နဲ့ပတ်သက်တဲ့အလုပ်တွေမှာခိုင်းစေဖို့ခေါ်ခဲ့ပါတယ်ဒီအထက်မှာဒက်မာရဲ့နာမည်ပါသွားခဲ့တာပါသူရဲ့မူသက်ဂရိတ်အမှန်ကို1929ခုနှစ်ဖြစ်လို့အဲ့ဒီအချိန်ကအသက်16နှစ်မပြည့်သေးပေမဲ့လို့စီးရင်လုပ်တဲ့သူတွေကမှားပြီးတော့1925ခုနှစ်လို့ရေးခဲ့တာကြောင့်လဲဒီစင်းထဲမှာသူပါသွားခဲ့တာပါ Because this mistake that somebody wrote တရားရောက်ကနံပါတ်9နေရာမှာ9ကိုမှားရေးလိုက်တဲ့အတွက်ကြောင့်ပဲကျွန်မအသက်ရှင်ခွင့်ရခဲ့ပါတယ်ကျွန်မတို့စီရမယ့်ယထာစိုက်လာတော့ကျွန်မတို့အားလုံးတက်ရပါတယ်အော့စဝစ်စခန်းကနေထွက်ခွာရပြီဆိုတာကျွန်မတို့အားလုံးအတွေ့ဘလို့မှာကိုမယုံနိုင်စရာပါပဲတခြားလူတွေအများပြားလို့ပဲဒက်မာရဲ့မိသားစုဆွေမျိုးတွေအားလုံးဟာအော့စဝစ်စခန်းမှာအသက်ခံခဲ့ကြရတာပါဒက်မာကတော့သူမအသက်ရှင်ချင်တဲ့ဘဝတလျှောက်ဟမ်ဘတ်မြို့ကစစ်နဲ့ပတ်သက်တဲ့လုပ်ငန်းတွေမှာအလုပ်လုပ်ခဲ့ရပါတယ်Auschwitz ကိုတော့လွန်ခဲ့တဲ့အနှစ်20ကသူတစ်ချိန်ပြန်သွားခဲ့ပြီးနောက်ထပ်ဘတော်မှမသွားတော့ဘူးလို့ပြောပါတယ် Auschwitz ဟာကျမရဲ့မိဘတွေညီအစ်မတွေဆွေမျိုးတွေအားလုံးရဲ့တင်းကြိုင်းမြေပါကျမအတွက်အဖြစ်ဆိုးတွေကိုပြန်သတိရစေတဲ့နေရာပါနောက်တစ်ခါတော့ကျမမသွားတော့ဘူးမခံစားနိုင်လို့ပါဒါပေမဲ့စာအုပ်ကြွေမိသားစုဓာတ်ပုံတွေနဲ့ပြည့်နေတဲ့ဒက်မာရဲ့အိမ်ကတော့ Auschwitz စခန်းလောက်မခါသေးပါဘူးဒီနေရာမှာသူမဘဝလွတ်မြောက်ခဲ့ရတဲ့အခြေအနေကိုခံစားရနိုင်ပါတယ်ဒီမှာကျမရဲ့ကလေးတွေမြေးတွေရဲ့ပုံတွေကိုတွေ့ရတဲ့အခါအောင်မြင်ခြင်းကိုကျမခံစားရပါတယ်တကယ်တော့ကျမဟာကံကောင်းလွန်းလို့သာဒီနေရာမှာရှိနေတာလေအော့ရှဝစ်စခန်းဟာအခုအချိန်မှာနာဇီတွေကျူးလွန်ခဲ့တဲ့ရက်စက်ကြမ်းကြုတ်မှုတွေကိုပြန်ပြောင်းတရိယာစေမဲ့ပြတိုက်တစ်ခုဖြစ်နေပါပြီဒါပေမဲ့ဒက်မာရဲ့ဘဝကတော့လူသားတစ်ယောက်ရဲ့ဘေးဒုက္ခတွေကနေခန္ဓာရည်စွမ်းအားကိုစမ်းသပ်လိုက်တာပဲဖြစ်ပါရဲ့ရှင်နောက်ဆုံးရကဘာနဲ့မြန်မာသတင်းတွေသတင်းဆောင်ပါသုံးသပ်ချက်နဲ့ဘူတုဒ္ဒရပွဲခန္ဓာဆောင်ကို VOA မြန်မာပိုင်းရေဒီယိုအစီအစဉ်တွေမှာလည်းနားဆင်နိုင်ပါတယ်မနေ့ပိုင်းအစီအစဉ်တွေကိုမြန်မာစံတော်ချိန်မနေ့6နာရီကနေ9နာရီညနေအစောပိုင်းအစီအစဉ်တွေကိုညနေ6နာရီခွဲကနေ9နာရီညပိုင်းအစီအစဉ်တွေကိုည9နာရီကနေ10နာရီအထိနားဆင်ကြရမှာပါမနေ့၈နာရီနဲ့ညပိုင်း၁၀နာရီမှာလည်းတစ်ချိန်စီပြန်လည်ထုတ်လွှင့်ပေးနေပါတယ်။အစီအစဉ်အသေးစိတ်စရာမှာတော့အချိန်နဲ့အတန်လွှင့်မီတာလိုင်းတွေကိုဖော်ပြထားပါတယ်ခင်ဗျာ။ကင်ညာနိုင်ငံကနေ့စဉ်ရေမရမီးမရဖြစ်နေတဲ့စစ်ရင်သားရက်ွက်မှာကမ္ဘာပံနဲ့နိုင်ရိုဘီမြို့တော်ရေပေးဝေးဌာနတို့ပူးပေါင်းပြီးမိုဘိုင်းဖုန်းကနေတဲ့ရေခွန်ဆောင်စေတဲ့အစီအစဉ်ကိုစပြီးတော့လုပ်နေကြပါတယ်။အရှေ့အာဖရိကဒေသမှာဒီလိုနည်းပညာမျိုးသုံးတာဟာဒါပထမဦးဆုံးပါဒီနေ့ပညာရရေကုန်ကိုပို့ပြီးတော့ကောက်ခံနိုင်မယ်လို့ရေပေးဝေးဌာနကယုံကြည်ထားပြီးစင်ရသားရက်ွက်ကိုရေပိုက်လိုင်းတွေပို့ပြီးတော့သွယ်ပေးနိုင်လိမ့်မယ်လို့မျှော်လင့်ထားတဲ့အကြောင်းမိုဟာမက်ယူဆုဖ်ပေးပို့တဲ့သတင်းလွှာကိုတော့ကိုညောင်ဝင်းအောင်ကပြောပြပါမယ်ခင်ဗျာနိုင်ရိုဘီမြို့ခါယိုလီစင်ရသားရက်ွက်မှာလူတသိန်းကျော်ရှိပါတယ်
ရေရရှိရေးအတွက်ဆယ်စုနှစ်နဲ့ကြီးပြီးစစ်ရေးတွင်းကိုသာအားထားခဲ့ရပေမဲ့အခုတော့အပြောင်းလဲတွေဖြစ်လာခဲ့ပါပြီ။ကမ္ဘာ့ဘဏ်နဲ့နိုင်ရိုဘီမြို့တော်ရေပေးဝေရေးဌာနတို့ပေါင်းပြီးလွန်ခဲ့တဲ့၅နှစ်ကစလို့ဆင်းရဲသားရပ်ကွက်ကနေအိမ်တွေကိုဈေးတက်တက်တာနဲ့ရေပေးဝေနေပါတယ်။ထောင်ထဲချီတဲ့နေအိမ်တွေအရောက်ရေပိုက်သွယ်ထားပြီးနောက်ထပ်လည်းရေပိုက်သွယ်ခြင်းသူတွေအနေနဲ့ရှောက်ထားနိုင်ပါတယ်။ဒီရက်ကွက်မှာနေထိုင်သူ Verinoka Jerry ကသူ့အိမ်အထိရေပိုက်သွင်းနေတာကြောင့်အကျိုးကျေးဇူးများတယ်လို့ဆိုပါတယ်။ဒီကိစ္စမှာကြည့်တူနာတူမီယာနာကိုကူနော။ဒီကတက်နေလေ။ဒီရင်နဲ့ပဲတောက်ရည်အတွက်ရောအဝိရှော်ဖို့အတွက်ပါသုံးပါတယ်။နောက်ပြီးအိမ်တက်ရှင်ဖို့အုတ်ခွက်ဆေးဖို့အတွက်လည်းသုံးတယ်။စိတ်ရည်ရင်းကရည်ဆိုရင်တောက်ပြီးတဲ့အခါရင်ငက်တက်တယ်။အဲ့ရည်ကစားတတ်ပါလားမို့ပါ။ Jerry လိုပဲအိမ်ကိုရေပိုက်သွင်းထားသူတွေကလည်းသူတို့အတွက်အချိန်ကုန်တက်တာသလိုတန်ရှင်ရေးမိသားစုကျန်းမာရေးအတွက်ပါအထောက်ပံ့ဖြစ်စေတယ်လို့ပြောပါရယ်။ရေးပိုက်သွေထားသူတွေဟာမိုဘိုင်းကတစ်ဆင့်ကြာတဲ့ငွေပြေစာကိုလက်ခံရရှိသလိုမိုဘိုင်းကတစ်ဆင့်ငွေပေးချေနိုင်ပါတယ်။အချိန်မကုန်တော့ပဲအလွယ်တကူရေးကွန်ဆောင်နိုင်တယ်လို့မာရီမန်ဂွီဆိုသူကပြောပါရယ်။ဘယ်နဲ့ဒီကွက်နိုင်တော့ကိုခရော်ရယ်။ဒီနည်းပညာတဲ့အရာဖုန်းကနေပြီးတော့ရေးကွန်ပေးဆောင်ရတာအတော်အဆင်ပြေတယ်ရှင်။အရင်ကဆိုရင်ရေကုန်ကောက်တဲ့ရုံးမှာအချိန်ကြာကြီးတန်းစီခဲ့ရတာပါအခုတော့ရေမီတာကိုဖတ်ပြီးတော့ငွေချေလိုက်ရုံပါပဲအခုလိုပြောင်းလဲလာတဲ့နည်းပညာအရရေဖြန့်မြူးရေကိုပိုပြီးတိုးချဲ့လုပ်နိုင်လိမ့်မယ်လို့ရေပေးဝေရေးဌာနကမျှော်လင့်ထားပါတယ်စင်ရသားရက်ွက်မှာအရင်ကရေခိုးတွေတာတွေရေကုန်မဆောင်မဲနေတာတွေကြောင့်အာဏာပိုင်တွေဆုံးရှုံးမှုနဲ့ရင်ဆိုင်ခဲ့ရပါတယ်ရေပေးဝေရေးဌာနကဗီကီခီမန်ယိုဟာခါယိုလီရက်ွက်အတွက်တာဝန်ကျဝန်ထမ်းဖြစ်ပါတယ်I mean there were illegal connections people were getting water for free. ရေသုံးစရိတ်တက်လာတာတွေ့ရပေမဲ့ဘလောက်အတိုင်းတာအထိသူတို့သုံးနေကြတယ်ဆိုတာကိုမသိနိုင်ခဲ့ဘူးလေ။ဒီလိုရက်ွက်မျိုးမှာကရေကိုခိုးသွယ်ပြီးတော့အလကားသုံးနေကြတာပါ။သူတို့မှာရေမီတာလည်းရှိနေကြပြီဆိုတော့ရေဘိုးဘလောက်ပေးရမယ်ဆိုတာသိနေကြပါပြီ။အခုဆိုရင်ရေကုန်တွေပိုရလာတော့ကျမတို့လုပ်ငန်းတိုးတက်လာဖို့ဝမ်းသာစရာပဲဖြစ်ပါတယ်ရှင်။ဒီအရက်မှာလူတွေကရေပိုက်တွေဖို့ပိုလျှောက်ထားကြသလိုရေတန်းရဖို့တောင်းဆိုတန်တွေကလည်းပိုများလာတာကြောင့်ရေပေးဝေဌာနကလူတွေရဲ့လိုအပ်ချက်ကိုဖြည့်ဆည်းပေးနိုင်ဖို့စိန်ခေါ်မှုတွေနဲ့ရင်ဆိုင်နေရပါတယ်။လုံလောဆယ်မှာတော့ရက်ွက်အလိုက်ရေကိုတလှည့်စီနိုင်ီလိုက်ပေးဝေနေရပါတယ်ခင်ဗျာ။ဂီတအနုပညာကိုနီးပညာနဲ့ဘယ်လိုများဖန်တီးပါမလဲ။ကျွမ်းကျင်တဲ့ဒီရောအနုပညာရှင်ဇိုးခီတင်ကအတွေ့အသည့်အမြင်သစ်တွေနဲ့ဂီတအသစ်တွေကိုဖန်တီးဖျော်ဖြေနေပါတယ်။ VOA သတင်းတော်ပနာရှုစ်မန်ကသူ့ကိုနယူးယောက်က Subcultural Club မှာတွေ့ဆုံမေးမြန်းထားပါတယ်။ဒီအကြောင်းနန်းလောက်ကဆက်ပြီးတင်ပြပါမယ်။ So Kating ကပါရမီရှိတဲ့ဂီတပညာရှင်တစ်ယောက်ပါ။မြောက်ကယ်လီဖိုးနီးယားပြည်နယ်ဇာတိဖြစ်တဲ့ Kating ဟာလူရှိသူရှိတရုတ်ဆောင်ရတဲ့အိမ်မက်ဆိုးကိုမနှဲရင်ဆိုင်ကျော်လွှားခဲ့ရသူပါ။ But I really wanted to be a classical cellist.And I had a one big problem. ကျမတကယ်ကိုပဲကနဝင်းသချင်းတီးတဲ့တရောပညာရှင်ဖြစ်ချင်တာပါ။ကျမကဆင်းမြင့်မော်တက်ဖို့တိတ်ကြောက်တဲ့ပြဿနာလဲအကြီးရှိတယ်။တယောက်ယောက်ရှိမှတီးခတ်ပြရရင်ခြေုံလက်တုံဖြစ်ပြီးတော့တရောတံပြုတ်ကြတဲ့အထိပါပဲ။ကနဝင်းတေးရီတီးမာတာဒီလိုဖြစ်ရတာကိုကိတ်တိထားမိခဲ့ပါရယ်။လက်တန်းတီးခတ်ရတဲ့အခါဒါမှမဟုတ် rock DIY နေနဲ့ဆိုရင်တော့သူ့ရဲ့ဆင်းမြင့်ကြောက်တဲ့စိတ်တွေပျောက်သွားပါရယ်။သူကအချိန်ပြည့်တီးခတ်မှုတွေမလုပ်ခဲ့တဲ့အချိန်တုန်းကကွန်ပျူတာပရိုဂရမ်မာအဖြစ်လှုပ်လှုပ်ကန်ခဲ့ပါရယ်။ဒီတက်ပညာနဲ့ပဲသူ့ဂီတပညာကိုပေါင်းဆက်ဖန်တီးခဲ့ပါရယ်။ခုတော့ Apple ကွန်ပျူတာနဲ့သူ့ရဲ့တရော်တလက်ကိုပေါင်းဆက်လို့ဆင်ဖိုနီသံတွေကိုဖန်တီးလိုက်ပါပြီ။ And what I do is I take a layer of cello, you play it, record it. ဒီမှာလှုပ်တာကတော့တရော်သံတန်တီးပြီးတော့အသံဖန်နေ။နောက်တသံပြီးတသံထပ်တီးပြီးတော့အဲ့ဒီအသံတွေကိုအချိန်ပြောင်းပြီးတော့တီးဖို့ကျမရဲ့ခြေထောက်နဲ့ကွန်ပျူတာကိုထိန်းချုပ်ပါရယ်။ဒါမှမဟုတ်နောက်ပြန်တီးတာမျိုးပေါ့။ဒါမှမဟုတ်ရင်လေဂီတအသံတွေကိုပိုင်းပြီးတော့ဆင်မော်ရောက်တော့မှလက်တန်းတီးပါတယ်။ပုံမှန်အားဖြင့်ဆိုရင်ကျမခြေထောက်တွေကအချင်းချင်းတွေကိုထိန်းချုပ်ပါတယ်။ညာဘက်မှာထိန်းချုပ်တဲ့အချင်းချင်းလေးရှိပြီးတော့ဘယ်ဘက်မှာတော့ကွန်ပျူတာကိုထိန်းချုပ်တဲ့အချင်းချင်းရှိပါတယ်။ဒါကြောင့်မို့လို့နေပညာတွေကကျမရဲ့ဂီတကိုတကယ်ဖြစ်လာစေလို့ထင်တယ်။ဒါတွေမရှိဘဲနဲ့ဒီဂီတကိုမဖန်တီးနိုင်ပါဘူးရှင်။သူ့ရဲ့တီးလုံးတွေကို TV နဲ့ရုပ်ရှင်တွေမှာအသုံးပြုနေတာပါ။TV ကလူကြိုက်များတဲ့ Breaking Bad နဲ့ရုပ်ရှင်ဆိုရင်တော့ The Secret Life of Bees မှာသုံးပါတယ်။အတိအကျဖန်တီးမထားပဲကြပန်းတီးတဲ့သူ့ရဲ့ဂီတနဲ့သူ့ကိုပရိသတ်တွေကသဘောကျကြပါတယ်။ I think she's an incredible innovator. ဒါကအဝစီအကောင်းတဲ့တီထွင်သူပါ။ကနဝင်တီးလုံးနေအတိုင်းသူ့ကိုပိုင်ဟန်နဲ့ပေါင်းဆက်ဖန်တီးထားတာသိတ်ကိုစိတ်ဝင်စားစရာကောင်းပါတယ်။She's a musician that's great. သူကတော်တဲ့ဂီတပညာရှင်ပါ။နောက်ပြီးသူကလူတော်တော်များများမရနိုင်တဲ့နည်းပညာပိုင်းတွေကိုနားလည်တဲ့သူလည်းဖြစ်တယ်လေ
အတန်းချဲမှာအရက်အရှိဆုံးဖြစ်တဲ့အတွက်ကိတ်တင်းကိုသူ့ရဲ့ဂီတဆရာကတယောတီးစေခဲ့တာပါခုတော့တယောဆိုတာဘာမှမသိခဲ့တဲ့ကိတ်တင်းအတွက်အိမ်မက်တောင်မမဲ့ခဲ့ဘူးတဲ့ဂီတနဲ့ပတ်သက်တဲ့အအောင်မြင်ဆုံးအချိန်ကိုရောက်နေပါပြီရှင်ထိုင်းနိုင်ငံဘန်ကောက်မြို့မှာတော့ခရီးတွေကိုတုံးပြီးမျက်နှာအရည်ပြားနုပြူအောင်လှူဆောင်နေကြပါတယ်ခရီးတွေကနေထွက်တဲ့ချွဲကြီးကြီးအရည်တွေကိုတုံးပြီးတော့မျက်နှာကိုအလှပြင်နေကြတာပါခရီးစီကနေပြီးတော့ထွက်တဲ့အရည်ထဲမှာဗိုက်တာမင် C နဲ့တကွာတခြားမျက်နှာကဆဲလ်အသေးတွေကိုဖယ်ရှားနိုင်တဲ့ပစ္စည်းတွေပါတယ်လို့လည်းဆိုပါတယ်အဲလိုအလှပြင်နည်းမျိုးကိုဂျပန်နိုင်ငံတိုကျိုမြို့တော်ကအလှပြင်ခန်းတွေမှာတော့2023ခုနှစ်ကစတင်ပြီးအလှပြင်သူတွေအနေနဲ့လေဆာနဲ့တခြားအဆင့်မြင့်နည်းပညာတွေကိုသုံးမဲ့စားအခုလိုသဘောဝနည်းတွေကအကောင်းဆုံးဖြစ်မယ်လို့ယုံကြည်ကြပါတယ်ခရီးတွေရဲ့သွားအသေးစား14,000လောက်ဟာမျက်နှာပေါ်ဖြတ်သွားတဲ့အခါမှာတော့နာကျင်တာမျိုးနည်းနည်းလေးမှမဖြစ်ဘူးလို့လည်းဆိုပါတယ်အလှမွေးငါးကန်တဲကခရီးတွေကိုရေဆေးပြီးမှအသုံးပြုတာဖြစ်ပြီးခရီးတွေကိုမျက်နှာပြင်ပေါ်မှာရှောက်သွားခွင့်ပေးထားတာပါခရီးနဲ့အလှပြင်မယ်ဆိုရင်တော့45မိနစ်ကနေမိနစ်90အထိကြာနိုင်ပြီးအနည်းဆုံး$30လောက်ကျတင်ပါလိမ့်မယ်ခင်ဗျာဒီနေ့ညနေအတွက်သတင်းချင်းချုပ်ကိုပြန်ကြည့်မယ်ဆိုရင်လီဘားနိုင်ငံထရီပိုလီမြို့တော်ကဇင်ကန်ဟိုတယ်ကြီးတစ်ခုကိုအင်္ဂါနေ့ကတိုက်ခိုက်တာကြောင့်လူ9ဦးထက်မနည်းသေဆုံးရတဲ့ဖြစ်ရပ်ပေါ်ကုလသမဂ္ဂလူညိုရေးကောင်စီနဲ့လီဘားအရေးကုလသမဂ္ဂကြီးမှုငြိမ်းချမ်းရေးဆွေးနွေးပွဲပါဝင်တက်ရောက်သူတွေကပြစ်တင်ရှုတ်ချလိုက်ပါတယ်။တနသမားတွေဟာမတော်ရင်တစ်စင်းကိုဖောက်ခွဲပြီးဟိုတယ်ဝန်ထမ်းတွေကိုပြစ်ခတ်ပြီးတော့ကိုရင်သီးယားဟိုတယ်တွေကိုအတင်းဝင်တိုက်ကြတာပါ။ဟိုတယ်24ထက်မှာတနသမားတွေနဲ့လူညိုရေးတပ်ဖွဲ့တွေကြားထိတ်တက်ရင်ဆိုင်ချိန်တွင်တနသမားတွေကအထီးကံဖောက်ခွဲပြီးတဲ့နောက်အဲ့ဒီဖြစ်ရပ်ဆုံးသက်သွားပါတယ်။လူငယ်တဲ့တင်းဘက်ကကွယ်လွန်သွားတဲ့အသက်90အရွယ်ဆော်ဒီဘင်အဗ်ဒူလာကိုဂါရဝပြုဖို့အမေရိကန်သမ္မတဘရက်ကိုဘားမားဟာအင်္ဂါနေ့ကဆော်ဒီအာရေဗျနိုင်ငံစီသွားရောက်ပါတယ်။အောက်လွတ်တော်ဒီမိုကရက်တစ်ပါတီခေါင်းဆောင်နန်စီဘလူးစီရီပပ်ဘလီကန်ထက်လွတ်တော်အမတ်ဂျွန်မက်ကေးနိုင်ငံခြားရေးဝန်ကြီးဟောင်းတွေဖြစ်ကြတဲ့ဂျိမ်းစ်ဘေကာနဲ့ကွန်ဒိုလီဇာရိုက်စ်တို့အပါအဝင်တာဝန်ရှိသူတွေလွတ်တော်အမတ်တွေနဲ့အဖွဲ့ဝင်30ပါကိုယ်စားလှယ်အဖွဲ့ကိုဦးဆောင်ပြီးမစ္စတာအိုဘားမားဟာရီယတ်မြို့တော်ကိုခေတ္တဝင်ရောက်တာပါမြန်မာနိုင်ငံမှာစစ်တပ်အုပ်ချုပ်မှုအဆုံးသတ်ပြီးမကြာသေးခင်နှစ်တွေအတွင်းပြုပြင်ပြောင်းလဲရေးတွေလှုပ်လာနေပေမဲ့နိုင်ငံကြီးနဲ့နိုင်ငံသားတွေရဲ့အခွင့်အရေးတွေကတော့လွတ်လပ်မှုမရှိသေးဘူးလို့နိုင်ငံတကာရဲ့လွတ်လပ်ခွင့်အခြေအနေတွေကိုစောင့်ကြည့်ကဲခတ်နေတဲ့ Freedom House အဖွဲ့အစင်ကစားအသစ်ကဖော်ပြပါတယ်။သတင်းတော်တွေကိုဖန်ဆီးတာထောင်ချတာတွေအပါအဝင်မီဒီယာပေါ်ကန့်သတ်မှုတွေကြောင့်နိုင်ငံသားတွေရဲ့လွတ်လပ်ခွင့်အဆင့်တန်းဟာလည်းအဆင့်5မှာရှိနေရကအဆင့်6အထိကျဆင်းသွားတဲ့အကြောင်းဒီကနေ့ထုတ်ပြန်တဲ့အစင်ကစားထဲမှာဖော်ပြထားပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းပန်ဆိုင်ကျူကုန်းမြို့နယ်ကောင်းခါရွာမှာကချင်တချင်းခရိုင်အဖွဲ့ချုပ် KBC ရဲ့စစ်ရနဝန်ထမ်းဆရာမ2ဦးကိုအာရမပြုကျင့်အသက်ခံရတဲ့ကိစ္စစုံစမ်းစစ်ဆေးပြီးအပြစ်ကျူးလွန်သူတွေကိုတရားဥပဒေအရရေးယူဖို့ကုလသမဂ္ဂတာဝန်ရှိသူတူကမြန်မာအစိုးရကိုတိုက်တွန်းလိုက်ပါတယ်။ဒီစတဲ့မှာပဲမြန်မာနိုင်ငံဆိုင်ရာလူ့ခွင့်ရေးဒုကိုယ်စားလှယ်မစ္စဂျန်ဟီလီရဲ့မကြသေးခင်ကမြန်မာနိုင်ငံခီးစဉ်နဲ့ပတ်သက်ပြီးတော့ပုံတော်ကြီးဦးဝီရသူရဲ့ရိုင်းစိုက်တဲ့ပြောဆိုချက်တွေကိုသူ့အနေနဲ့ကန့်ကွက်ရှုတ်ချကြောင်းလိမ်မိုင်းကြမ်းဖက်မှုဆိုင်ရာကုလသမဂ္ဂဒုကိုယ်စားလှယ်ဇိုင်နက်ဟာဝါဘင်ဂူရာကပြောပါတယ်။အမျိုးသားပညာရေးဥပဒေကိုပြုပြင်ပေးဖို့ဆန္ဒပြတောင်းဆိုနေတဲ့အကြောင်းသားခေါင်းဆောင်တွေနဲ့အစိုးရတာဝန်ရှိသူတွေလွှတ်တော်ကိုယ်စားလှယ်တွေဒီကနေ့နေပြည်တော်မှာတွေ့ဆုံဆွေးနွေးပြီးတဲ့နောက်သဘောတူညီချက်၄ချက်ရသွားကြပါပြီ။အဲဒီသဘောတူညီချက်တွေအရအစိုးရလွှတ်တော်ကျောင်းသားနဲ့ပညာရေးပြုပြင်ပြောင်းလဲရေးနိုင်ငံလုံးဆိုင်ရာကွန်ရက် NNER ကိုယ်စားလှယ်တွေပါဝင်တဲ့ပထမအကြိမ်လေးပွင့်ဆိုင်ဆွေးနွေးပွဲကိုဖေဖော်ဝါရီလ၁ရက်နေ့မှာစတင်ဆွေးနွေးကြပါမယ်။အဲ့လိုမျိုးဆွေးနွေးပွဲစတင်တဲ့နေ့မှာပဲကျောင်းသားတွေကတပိတ်ကိုရနာထားဖို့သဘောတူကြပါတယ်ဆန္ဒပြကျောင်းသားတွေကတော့မင်းညကတောင်တမာညရိုက်ပြီးဆက်လက်ချီတက်နေကြဆဲပါခင်ဗျာဒီနေ့ညနေအတွက် VOE TV သတင်းလောကအစီအစဉ်ကတော့ဒီလောက်ပါပဲခင်ဗျာကျွန်တော်တို့ VOE TV စီစဉ်တွေကိုနေ့စဉ်ည9:00တိုင်းမှာစီစဉ်တစ်ကိုဓာတ်ရိုက်ထုတ်လွှင့်ပေးပြီးတော့နောက်နေ့စီစဉ်တစ်မပြောင်းခင်ဒီအချိန်ချင်းထပ်မံထုတ်လွှင့်ပေးနေပါတယ် VOE TV သတင်းလောကအစီအစဉ်ကိုကြည့်ရှုတဲ့အတွက်ကျေးဇူးတင်ပါတယ်အားလုံးပဲရှင်လန်းချမ်းနေကြပါစေခင်ဗျာ